ကျွန်တော်တို့အစ်စင်တော့ငကူတွေကပဲကျွန်တော်အဲ့လိုစိတ်ညစ်တဲ့ခါတွေတိတ်မစင်စားတော့ခန္ဓာစိတ်ညစ်တဲ့ဆရာရှင်အခုလေကောင်းတာလေပြောတာလေးနဲ့စဉ်းစားပြီးနေနေတတ်ပါတယ်အတယောက်တည်းပေါ့အတယောက်တည်းဘယ်လိုဘယ်လိုရလင်းနေတာအတယောက်တည်းရေးစီပါပဲကျွန်တော်အခုအမေနဲ့နေတဲ့ကားရရှိရင်ကျွန်တော်ခရီးသွားတယ်ကျမ်းမာရကောင်းတယ်တနေ့စီးပွားရေးလေးလုပ်တော့နည်းနည်းအဲရှုံးတော့စိတ်တကြနောက်ဆိုရင်တော့ကိုမကျွမ်းကျင်တာမလုပ်ဖို့ပေါ့လေနော်လုပ်ရင်လည်းအဲ့လိုနည်းနည်းလေးတန်တန်မြင်လေးလုပ်ဖို့ပေါ့အဲ့လိုအတွေ့အကြုံလေးရတာပါဖြစ်တာပဲဒါမှမဟုတ်ဘာမှမဖြစ်ပါဘူးလောကကြီးဒါပဲရှိတာအရှုံးနဲ့မြင်တယ်အဲ့တော့ရှုံးတာအဆုံးနဲ့အကောင်တစ်ခုစီတာပါနော်တော်ဒီကားလေးကကြည့်နေရကြပြီကျွန်တော်တို့လည်းမကြည့်ရသေးဘူးကျွန်တော်ကတော့အခုမှဒီနေ့မှစကြည့်ရတယ်ကောင်းပါလေနည်းနည်းရိုက်ထားတော့ကြာပြီပေါ့နော်ဒါမင်းလည်းကောင်းကောင်းကောင်းဖြစ်မှာပါဟုတ်စမ်းစမ်းနဲ့လည်းဟိုလိုအရင်ကမပေါင်းဖြစ်တာပေါ့နော်။စမ်းစမ်းလည်းအပေါင်းလို့တင်လို့ကောင်းပါတယ်။ကျွန်တော်ရိုက်ဖြစ်တယ်။အခုတွေ့နေတဲ့ series တွေပါရင်ဈားထဲမှာရိုက်ဖြစ်ပါတယ်ကျွန်တော်အခုတုံးယူရိုက်ထားတယ်။အဲတခုတော့အခုငင်းမြတ်တဲ့ကားလေးကတော့ပြနေပြီလေ။တပည့်ဟာလေးတွေကျွန်တော်ရိုက်ထားပါတယ်။ဟုတ်။အဲ့တော့မန္တလေးကပဲချိန်ချတော့မဟုတ်ဘူးကျွန်တော်ဒီလာတယ်ကျွန်တော်မီဒီယာနဲ့မတွေ့ဖြစ်တာ။ရန်ကုန်ကိုကျွန်တော်တလတစ်ခေါက်လောက်တော့ရောက်တယ်။ဟုတ်ကဲ့ရိုက်ထားတာရှိပါတယ်။အခုဆိုရင်အော်ပြည့်တဲ့နေ့ကလည်းယုံတင်တဲ့ကားတွေများတာပဲဒီနေ့လည်းရှိပါကျွန်တော်ရိုက်ထားတဲ့ကားအများကြီးရှိပါတယ်အဲကျွန်တော်မလက်ဖန်တော်ကအမေမျိုးသွားရမယ်ကိုနေပိုင်နဲ့ဟုတ် CD ပဲဟိုဟာအောင်ရည်ချမ်းရယ်မင်းတော်ဝင်ကျွန်တော်ညီအရင်နဲ့အဲ့ဒါရိုက်ရမှာဟုတ်ကျွန်တော်ဆိုင်လေးကရှုံးနေဗျအဲဆိုင်လေးရှုံးပေါ်တာနဲ့ကျွန်တော်နားလိုက်တာပေါ့နော်ကျွန်တော်မနိုင်ဝင်ထားလိုက်တဲ့သဘောဖြစ်သွားတော့ကျွန်တော်အရင်လေးနဲ့များပြီးတော့အဲ့လိုအဲ့တော့အဓိကဝင်းကြီးပေါ့ဝင်းကြီးပေါ့ကိုရှာထားတယ်၄-၅နှစ်လောက်ရှာတဲ့ပုစံတနေ့တည်းပြန်တော့မတွေ့ရောလို့ဖြစ်သွားတော့တက်ပါလေတက်ပါလေကိုလုံးချင်တာလုံးတာပဲတက်တော့ပါထက်ကောလည်းထက်ကြိုးစားခြင်းတွေထက်လုံးချင်သေးတယ်ရက်ကဘာလို့ဆိုရလဲအခုကျွန်တော်ထက်ပတ်သက်နေစုလိုက်အောင်ပဲစားတော့စိုင်မဲလုတ်ပါပါဟုတ်ပြညာတိုင်းကခေါ်ရင်းနဲ့အောင်ထက်ကြည့်သလားအများရန်ကြောက်ပြီးမှဟိုသွားဟိုဘက်ဒီဘက်သွားနေဟုတ်တွေ့ပြပါတယ်ဟိုဟာသူတို့နေရောက်ရင်လေကျွန်တော်တော့တွေ့တာရရှိရယ်အဲဒီမှာလည်းတွေ့ဖြစ်ပါတယ်ကျွန်တော်ဟိုလိုအမြဲတမ်းနေလိုက်တာမဟုတ်ကျွန်တော်ဒီမီဒီယာနဲ့နည်းနည်းလေးဝေးသွားတာတခုပါပဲကျွန်တော်တော့ဒီတိုင်းပါကျွန်တော်အခုတော့အဲအခုကားရိုက်လေးတော့အရင်ကတော့ဟိုအလုပ်တစ်ဖက်နဲ့ဆိုတော့ငင်းလိုက်တာလေးလည်းရှိတယ်အခုတော့မငင်းတော့အကုန်လက်ခံရတယ်အဲဒီကားလေးကသူတို့နေအောင်လို့လည်းအရင်ကောင်းပါတယ်ကျွန်တော်စားရိုက်ကလေးကကားကောင်းလေးဆိုတော့သိပါတယ်အလိုယုံနေဝင်ရတာလေးကိုကျေးဇူးတင်ပါတယ်အာမျော်တယ်အကုန်လုံးနဲ့မျော်တယ်ဗျာမရရသေးဘူးအကုန်ရပါသေးဟုတ်ကဲ့ပါတော့ပြရတယ်အဲလိုကျွန်တော်ပြယူပါဦးဟုတ်ကဲ့ကျွန်တော်မီဒီယာနေနဲ့ဝေးသွားပါတယ်ကျွန်တော်အခုတော့ဒီလုပ်ဒီခက်စစ်စီလေးပြန်လုပ်ပါအားပေးကြပါအောင်ဟုတ်ကဲ့ပါဟုတ်ကဲ့ပါ